အားလုံးပဲမင်္ဂလာပါအဲ့တော့ဒီနေ့ဂျန်ဇီစီစဉ်မှာအားလုံးနဲ့ပြန်လည်ဆုံတွေ့ရတာအထူးပဲဝမ်းသာပါတယ်အဲ့တော့အားလုံးပဲနေကောင်းကြမယ်လို့ကျွန်တော်အထူးပဲယုံကြည်ပါတယ်အဲ့တော့နော်ဖះကိုချစ်ပြီးဖះကိုအချိန်ပေးပြီးတော့မှနော်ဒီနေ့နော်ဂျန်ဇီ live service မှာလာရောက်ပြီးပါဝင်တဲ့အတွက်အထူးကျေးဇူးတင်တယ်ဒီနေ့မှာဖះခင်တင့်ကိုအထူးစကားပြောမှာဖြစ်တယ်အာမင်အဲ့တော့ကျွန်တော်ယုံကြည်တဲ့တင်ကဘာရဲ့ရဲ့မှာနော်ဘေးနေရာနေကနေရဲ့တင်ကြည့်နေပါစေနော်ဖះခင်ကတင်ရှိတဲ့နေရာမှာနော်တင့်ကိုစကားပြောမှာဖြစ်တယ်တိုးထိနိုင်တဲ့ဖះခင်ဖြစ်တယ်အာမင်အဲ့တော့နော်ကျွန်တော်ဒီနေ့မှာဘာချောင်းကျွန်တော်နှုတ်ကပတ်တော်ကိုကျွန်တော်ဝေငှချင်လဲဆိုလို့ရှိရင်နော်အဲ့တော့ When Jesus come and touch you ဆိုရဲเนาะယေရှုကတင့်ကိုလာပြီးတော့မှတို့ထိတဲ့အခါမှာဘာဖြစ်မလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ဝေငှကျင်တာဖြစ်တယ်အာမင်ဆိုတော့အဲ့တော့ဘယ်နှယောက်မှယုံကြည်လဲမသိဘူးကျွန်တော်တို့ကိုယ်ပွဲတဲ့ယေရှုကတင့်ကိုတိုးထိနိုင်တဲ့ဘုရားသခင်ဖြစ်တယ်အာမင်ဟာလေလုယာအဲ့တော့သူ့ရဲ့တိုးထိခြင်းရောက်လာတဲ့အခါမှာကျွန်တော်တို့ထဲမှာဘာဖြစ်လာမလဲဆိုလို့ရှိရင်အသက်တော်အရာတွေဘုရားသခင်ရောက်လာမှာဖြစ်တယ်ဟာလေလုယာအသက်တော်လမ်းဖွင့်ခြင်းတွေကိုဘုရားသခင်ပြင်ဆင်ပေးမှာဖြစ်တယ်အာမင်အဲ့တော့အသက်တော်လမ်းတွေကိုဘုရားသခင်ဖွင့်ပေးမှာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့တစ်ခါမှမမျှော်လင့်ထားတဲ့ကျွန်တော်တို့တစ်ခါမှမစဉ်းစားထားတဲ့အရာတွေကိုဘုရားသခင်ကျွန်တော်တို့အသက်တာထဲမှာအမှုပြုပေးမှာဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့နောက်ရှိဥစွာကျွန်တော်တို့အရင်ဆုံးကျွန်တော်တို့နောက်ချမ်းစာကိုကျွန်တော်တို့အတူတကွဖတ်ရအောင်အဲ့တော့ရှင်လုကာခရစ်ဝင်အခန်းကြီး9အခန်းငယ်17ကနေပြီးတော့မှကျွန်တော်တို့အခန်းငယ်ကျွန်တော်တို့နော်15အထိကိုကျွန်တော်တို့အတူတကွကျွန်တော်တို့နော်ဖတ်သွားကြမယ်ရှင်လုကာခရစ်ဝင်အခန်းကြီး9အခန်းငယ်17ကနေကျွန်တော်တို့အတူတကွကျွန်တော်တို့စဖတ်ကြည့်ရအောင်နတ်ပြည်နေ၌나이나မျိုးတို့ကြွတော်မူ၍တပည့်တော်များနှင့်လူစုလူဝေးအပေါင်းတို့သည်နောက်တော်တို့လိုက်ကြ၏မြို့တကားအနီးသို့ရောက်သောအခါမုဆိုးမတစ်ယောက်ထဲသောတားအတေကောင်ကိုတကြိုခြင်းကထုတ်သွား၍မြို့သူမြို့သားတို့သည်လိုက်ကြ၏အခန်းငယ်73မှာသခင်ဘုရားသည်ထိုမိန်းမကိုမြင်လင်တနာခြင်းစိတ်တော်ရှိ၍မငိုနှင်းဟုမိန့်တော်မူလေအနည်းသို့ကြွ၍တလားကိုလက်နှင့်တို့တော်မူသဖြင့်ထမ်းသောသူတို့သည်ရက်၍နေကြ၏ကိုတော်ကလည်းအချင်းလူလင်ထလော့တင့်အားငါအမိန့်ရှိသည်ဟုမိန့်တော်မူလင်တည်တော်သူသည်ထိုင်၍စကားပြော၏အဲ့တော့နော်ကျွန်တော်ဖတ်သွားတဲ့အကြောင်းအရာလေးကဘာအကြောင်းအရာလဲဆိုလို့ရှိရင်တရက်မှာယေရှုနဲ့နော်ကျွန်တော်တို့နော်အတုပသွားတော့မယ်နော်လူအုပ်ကြီးနဲ့တွေ့တဲ့အကြောင်းဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဖတ်တဲ့အခါမှာခုနဖတ်သွားတဲ့အခါမှာအခန်းငယ်17မှာကျွန်တော်တို့အားလုံးမြင်တွေ့ရတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ယေရှုဟာတဲ့나이나မျိုးကိုသွားတယ်အဲ့တော့မျိုးဝင်တဲ့လမ်းမှာဘာဖြစ်လဲဆိုလို့ရှိရင်ယေရှုကမျိုးတွေကိုအဝင်နော်နောက်ထပ်အဖွဲ့တစ်ဖွဲ့ကလည်းရှိအဲ့ဒါပါဆိုမျိုးတွေကအထွက်အဲ့တော့ကျွန်တော်တို့သိထားမယ့်အရာရှိတယ်အဲ့ဒါဘာလဲဆိုရင်ယေရှုကခရီးသွားတဲ့အခါမှာသူကနော်Eric K Eric အချိန်ကာလအတွက် तू celebrity တယောက်လိုပဲ तू ကဘာဖြစ်လဲဆို तू တွားလေရရမှာ follower အများများတယ်အဲ့တော့ကျွန်တော်တို့ဘာကိုကြည့်ခြင်းအဖြစ်သိရလဲဆိုလို့ရှိရင်ယေရှုတရားဟောတဲ့အခါမှာနောက်မှာလူအုပ်လိုက်တော့ထောင်နေချီလူတွေလိုက်လာတယ်ဆိုတဲ့အရာကိုကျွန်တော်တို့မြင်တွေ့ရပါတယ်ဟုတ်လားဒါဆိုရင်ကျွန်တော်တို့ဘာသိရလဲဆိုလို့ရှိရင်ယေရှုနောက်မှာအမြဲတမ်းလိုက်တဲ့လူအုပ်ကြီးကရှိနေတယ်အဲ့တော့9ယောက်10ယောက်ပဲမဟုတ်ဘူးလူကထောင်နေချီဖြစ်တယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဘာဖြစ်လဲအားလုံးသိတယ်ဇက်ကဲကဘာဖြစ်လဲလူအုပ်ကြီးရှိနေလို့သူယေရှု तू မမြင်ရဘူးယေရှုတခါတရားဟောတဲ့အခါမှာလူ9000ကို तू နော်တရားဟောတယ်ဒါဆိုရင်တနည်းအားဖြင့်ယေရှုနောက်ကိုလိုက်တဲ့လူတွေထောင်နေချီအများကြီးရှိကြတယ်အဲ့ဒီအများကြီးရှိကအထဲကမှသူတို့ကဘာလုပ်လဲဆိုလို့ရှိရင်သူတို့ကဝမ်းနည်းကြတဲ့သူတွေမဟုတ်သူတို့ကပျော်တဲ့သူတွေဖြစ်တယ်ယေရှုကိုချီးမွမ်းကြတယ်ယေရှုပြုတဲ့နှမိတ်လက္ခဏာတွေကိုမြင်ပြီးယေရှုကိုချီးမွမ်းခြင်းတခြင်းတွေဆိုကြတယ်ဟာနော်ယေရှုကဘာဖြစ်လဲဟိုဘက်မြို့မှာနော်မျက်စိကန်းတဲ့သူကိုမျက်စိမြင်စေတယ်ဟာဟိုဘက်မြို့မှာနော်သွေးသွနာဆဲတဲ့အမျိုးသမီးကိုယေရှုကချမ်းသာစေတယ်ဟဲ့လားတော့ယေရှုနှမိတ်လက္ခဏာတွေအမျိုးမျိုးပြုတဲ့အတွက်ကြောင့်မလို့ယေရှုနောက်ကလူအုပ်ကြီးကယေရှုကိုချီးမွမ်းပြီးလိုက်ကြဒါပေမဲ့ဖြစ်ချင်တော့အဲ့ဒီ나이나မြို့ကိုဝင်တဲ့အခါမှာလူအုပ်ကြီးတစုကလည်းထွက်လာအဲ့ဒီလူအုပ်ကတော့ဝမ်းနေခြင်းအပြင်လည်းလာတဲ့လူအုပ်ကြီးဖြစ်တယ်ဘာကြောင့်လဲဆိုလို့ရှင်မုဆိုးမတစ်ယောက်ရှိတယ်အဲ့ဒီမုဆိုးမမှာဘာဖြစ်လဲဆိုလို့ရှင်သူ့ရဲ့သားကတေဆုံးသွားတယ်သူ့ရဲ့သားတေဆုံးသွားတဲ့အတွက်ကြောင့်မို့လို့ तू ကဘာလုပ်ရလဲဆိုလို့ရှင်သူ့သားကိုတကြိုဖို့ရန်အတွက်မြို့ပြင်ထွက်တယ်အဲ့တော့တေချာတာတစ်ခုကတော့အတုပသွားတဲ့အခါမှာဘယ်သူမှပျော်ပြီးတခြင်းနေဆိုပြီးသွားတဲ့လူမရှိဘူးဖြစ်တယ်ဟုတ်တယ်မလားဒါကျွန်တော်တို့စဉ်းစားကြည့်လို့ရပါတယ်အဲ့တော့ဘယ်သူကမှဟာငါသားလေးတေသွားပြီးပျော်လိုက်တာဆိုပြီးတော့မှပျော်နေမဲ့သူမရှိဘူးဒီထက်ပိုဆိုးတာကဘာလဲဆိုလို့ရှင်အဲ့ဒီအမျိုးသမီးက तू မုတ်ဆိုးမှဖြစ်တယ်အဲ့တော့တနည်းအားဖြင့် तू မှယောက်ျားမရှိဘူးဖြစ်တယ်သူ့ရဲ့ယောက်ျားကဆုံးသွားပြီဖြစ်တယ်ကျွန်တော်တို့ဒီကျမ်းစာရဲ့နော်ခေတ်ကာလမှာကျွန်တော်တို့ဘာဖြစ်လဲဆိုလို့ရှင်အဲ့ဒီခေတ်ကာလက society လူပတ်ဝန်းကျင်မှာအမျိုးသမီးတွေဆိုတာဦးစားပေးခြင်းမခံရအောင်ဟဲ့လားနော်အဲ့ဒီ society မှာအမျိုးသမီးတွေကသူတို့ရဲ့ first choice မဟုတ်ဘူးဖြစ်တယ်ဆိုတော့တနည်းအားဖြင့်အိမ်တောင်တစ်ခုမှာမိသားစုတစ်ခုမှာအိမ်မှာအမျိုးသား
เนาะယောက်จ้าလေးเนาะယောက်ကိုယ့်ရဲ့အမျိုးသားဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ကိုယ့်ရဲ့ตาတယောက်ယောက်မရှိလို့ရှင်အဲ့ဒီမိသားစုကအရန်ကိုမျက်နှာငယ်ရတာဖြစ်တယ်ဘာကြောင့်လဲဆိုရင်သူတို့ရဲ့ society ကအမျိုးသမီးတွေကိုတိတ်ပြီးတော့မှလူရတွင်းလေးမရှိဘူးဖြစ်တယ်ဆိုတော့ဒီအမျိုးသမီးအနေနဲ့သူ့ရဲ့အမျိုးသားကတည်သွားပြီသူ့ရဲ့မျှော်လင့်ချက်ကတစ်ခုပဲရှိတယ်အဲ့ဒါပါလဲဆိုရင်သူ့ရဲ့ตาလေးငါตาလေးကြီးလာရင်တော့ငါတို့ตาမိတွေကိုနော်အလုတ်ကောင်းကောင်းသူလှုပ်ပေးလိုက်မယ်ငါတို့အိမ်ုံဒီတက်ကောင်းတဲ့အရာတွေနဲ့သူပြင်ဆင်ပေးလိုက်မယ်သူဝင်ငွေတွေအများကြီးရလာလိုက်မယ်အဲ့တော့သူ့ตาကြီးဖို့အတွက်သူကမျှော်လင့်တာတယ်သူ့ဘဝရဲ့မျှော်လင့်ချက်ကသူ့ตาဖြစ်တယ်သူ့ဘဝရဲ့เนาะပန်းတိုင်ကလည်းအားလုံးဘုသူစီမှာပဲမူတည်နေလဲဆိုရင်သူ့ရဲ့သားလေးပုံမှာပဲမူတည်နေတယ်ဒါပေမဲ့ခက်တာကသူ့ရဲ့အမျိုးသားလေးတည်သွားတယ်လို့သူ့ရဲ့သားလေးလည်းအခုတည်သွားတယ်ဒီမျိုးသမီးရဲ့ဘဝကလုံးဝ hopeless ဖြစ်နေပြီမျောလင်းချက်မရှိတော့ဘူးဖြစ်တယ်သူ့မှာမျောလင်းရမယ့်အမျိုးသားလေးမရှိတော့ဘူးမျောလင်းရမယ့်သားယောက်ျားလေးလည်းမရှိတော့ဘူးဖြစ်တယ်ရှိတဲ့တူလေးသောသားလေးကဘာဖြစ်သွားလဲစုံသွားတယ်ဆိုတော့ဒီအမျိုးသမီးနေနေတော့ရင်ထဲမှာပန်းနေပွင့်နေမှာမဟုတ်ဘူးဖြစ်တယ်တေချာတာကတော့ဒီအာသုဘသွားတဲ့လမ်းကဝန်းလဲချင်းနေနေပြင်းနေတယ်ဒါမဲ့တစ်ဖက်မှာကလည်းချီးမွမ်းခြင်းအပြည့်နဲ့ယေရှုတို့အဖွဲ့တွေလာကြတယ်။သူတို့လမ်းမှာသူတို့ထိတ်တိုက်တွေ့ဆုံပါလေ။စဉ်းစားကြည့်အောင်အဲ့ဒီဖြစ်ပျက်ကိုမျက်လုံးထဲမှာပုံဖော်ကြည့်မယ်နော်။လုံးဝကိုရီးယားကားဆန်ဆန်ဒရာမာဆန်ဆန်ကျွန်တော်တို့မြင်ကြည့်မယ်ဆိုလို့ရှိရင်ဒီအရာကအရန်ကိုထူးဆန်းတဲ့ဖြစ်ပျက်တစ်ခုဖြစ်ပါတယ်။မြို့တကားဝမှာဝန်းနေခြင်းနဲ့ထွက်လာတဲ့အဖွဲ့နဲ့ဝမ်းမြောက်ခြင်းအပြည့်ဝနဲ့ဝင်လာတဲ့အဖွဲ့နှစ်ဖွဲ့သူတို့တိုက်ဆိုင်ကြပါတယ်။ဒါပေမဲ့ဒီမျိုးသမီးငိုနေတာကိုယေရှုကမြင်တဲ့အခါမှာကျွန်တော်တို့အခန်းငယ်ဘယ်လောက်မှလဲဆိုလို့ရှိရင်အခန်းငယ်73မှာတခင်ဖျားဒီထိုမိမကိုမြင်ရင်တနာချင်းစိတ်တော်ရှိ၍အဲ့တော့ယေရှုကဒီမျိုးသမီးကိုမြင်တဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်အရန်တနာသွားတယ်ယေရှုသိတယ်သူ့မှာမျော်လင့်ချက်မရှိတော့ဘူးဖြစ်တယ်သူ့ဘဝဟာဆုံးရှုံးခြင်းတွေကိုရောက်နေပြီသူ့ဘဝဟာပျက်စီးခြင်းတွေကိုရောက်နေပြီသူ့မှာဘာလို့လုံးရအောင်လဲမသိတော့လမ်းပြောင်းနေပြီညီကောင်မတို့ကျွန်တော်တို့ယခု live မှာကြည့်နေတဲ့သူဘယ်နှယောက်ကိုလဲကျွန်တော်တို့ဘဝလမ်းပြောင်းနေပြီလို့ခံစားရတယ်ဟာအလုပ်တွေအကြာကြီးမလုပ်ထားတဲ့အခါမှာကျွန်တော်တို့เนาะဝင်ငွေတွေမရှိတော့ဘူးเนาะအရန်ကို hopeless ဖြစ်နေပြီမျှော်လင့်ချက်မဲ့နေပြီလို့တင်ပတယောက်တင်းရဲ့အတွေ့ထဲမှာတွင်းနေလေညီကောင်မမတို့ကျွန်တော်တို့လိုအပ်တာကယေရှုရဲ့တိုးထခြင်းတစ်ခုပဲဖြစ်တယ် hallelujah ဘာကြောင့်ကျွန်တော်အဲ့လိုပြောရလဲဆိုရင်ယေရှုဟာတဲ့တနာချင်းစိတ်ရှိတော်မူ၍တဲ့မငုံနေဟုမိန့်တော်မူလေအနည်းသို့ကြွ၍တလားကိုလက်နဲ့တို့တော်မူသဖြင့်တဲ့ယေရှုဟာဘာလုပ်လိုက်လဲဆိုလို့ရှိရင်အဲ့ဒီအမျိုးသမီးနားကိုသွားတယ်ပြည့်တဲ့ခါမှာဒီမှာချမ်းစာမှာဗမာချမ်းစာမှာတော့တလားလို့ရေးထားတယ်အဲ့တော့တလားဆိုတာဘာလဲမသိမှဆိုလို့ကျွန်တော်ရှင်းပြမယ်အဲ့တော့အဲ့ဒါကအကောင့်ကိုပြောတာဖြစ်တယ်အင်္ဂလိပ်ချမ်းစာမှာတော့ coffin လို့ရေးထားတယ်ဆိုတော့ယေရှုကဘာလုပ်လဲဆိုလို့ရှိရင်အိတ်ကောင်လေးတည်သွားတဲ့သူကိုထည့်ထားတဲ့အကောင့်ကိုယေရှုကဘာလုပ်လိုက်လဲဆိုရင်လက်နဲ့ပဲယေရှုဘာလုပ်လိုက်လဲတွတ်လိုက်တဲ့အခါမှာတည်တော်သူကဘာဖြစ်လာလဲဆိုလို့ရှိရင်ထိုင်၍ဘာဖြစ်လဲထိုင်၍ဘာဖြစ်လဲဆိုလို့ရှိရင်စကားပြောတယ်တဲ့ hallelujah အာမင်တတိယမှာပဲတည်နေတဲ့သူကပြန်ပြီးတော့မှရှင်းလာတယ်ဟာလေလုယာအဲ့တော့ညီကောင်မမတို့တင်းမဝမှာလေတင်းဘလောက်ပဲမျောလင့်ချက်မဲ့နေပါသည်တင်းလောက်ကန်ရမယ့်အရာမရှိတော့ဘူးလို့တင်းထင်လိုက်မယ်အဲ့တော့တင်းဘဝကဘလောက်ပဲ hopeless ဖြစ်နေပါသည်လမ်းဘလောက်ပဲပြောင်းနေပါသည်ယေရှုတင်းဘဝမှာတိုးထီးလို့ရှိရင်အရာရာအလုံးတင်းထံကိုပြန်ရောက်လာလိမ့်မယ်ဟာလေလုယာဟာလေလုယာအဲ့တော့ညီကောင်မမတို့ကျွန်တော်အားပေးခြင်းနဲ့ဝမ်းနေခြင်းနဲ့မှမနေပါနဲ့ဟာလေလုယာဝမ်းမြောက်ခြင်းတခြင်းကိုကျွန်တော်တို့ဆိုရမယ့်အချိန်ဖြစ်တယ်ဟာလေလုယာအဲ့တော့မှန်တဲ့လောကကြီးကယခုချိန်မှာဘလောက်ပဲခက်ခဲနေပါသည်လူတွေကဘလောက်ပဲခက်ခဲတဲ့အကြောင်းတွေကိုနေ့တိုင်း Facebook တွေပေါ်မှာတင်နေပါစေဘလောက်ပဲခက်ခဲတဲ့အရာကိုနှုတ်ကနေတတွတ်တွပြောနေပါစေကျွန်တော်တို့လုပ်ရမယ့်အရာကဘာလဲဆိုယေရှုရဲ့တိုးထခြင်းကိုကျွန်တော်တို့မျှော်လင့်ရမယ်ဟာလေလုယာဘာကြောင့်လဲဆိုလို့ရှိရင် with just one touch ယေရှုရဲ့အတိုးထခြင်းတစ်ချက်လေးတည်းကကျွန်တော်တို့တည်ဆုံသွားတဲ့အရာတွေအလုံးပြန်ပြီးအသက်ဝင်လာမယ်ဟာလေလုယာဟာလေလုယာအဲ့တော့မှန်တယ်သင်ရဲ့ချမ်းမရေးတွေတည်ဆုံသွားပြီလားသင်ရဲ့အိတ်ကတ်ထဲမှာငွေရေးချေးတွေတည်ဆုံနေပြီလားဘရောမအစ်စ်တွေပြန်မရောက်လာတော့ညီကောင်မတို့ယေရှုရဲ့တိုးထခြင်းတစ်ချက်ပဲသင်လိုတာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့ရဲ့ first choice ပထမဆုံးကျွန်တော်တို့ရှာမယ့်အရာကယေရှုဖြစ်တယ်ဟာလေလုယာအဲ့တော့ယေရှုကဘာလုပ်လဲဆိုလို့ရှိရင်ဒီကောင်လေးကိုမတည်သွားတဲ့အခောင်းကိုသူတိုးထီယုံမဲမဟုတ်သေးဘူးသူဘာလုပ်လဲဆိုလို့ရှိရင်ကောင်လေးကတည်ခြင်းကနေသူထထိုင်ပြီးတဲ့အခါမှာသူဘာလုပ်လဲဆိုရင်ထပြီးစကားပြောတယ်လို့ကျမ်းစာကကျွန်တော်တို့ဖော်ပြထားတာဖြစ်တယ်ဘလောက်လဲဆိုလို့ရှိရင်အခန်းငယ်14မှာကိုတော်ကလည်းအချင်းလူလင်ထတော့တင့်အားငါအမင်းရှိဦးမိန်တော်မူလေတည်တော်သူသည်ထိုင်၍စကားပြော၏အဲ့တော့ကောင်လေးကတည်သွားတာမှန်တယ်ပထမမှာဒါပေမဲ့သူအသက်ရှင်လာတဲ့အခါမှာသူထပြီးစကားပြောတယ်အဲ့တော့ကျွန်တော်စဉ်းစားတယ်တည်သွားတဲ့လူတယောက်ကပြန်ထလာတဲ့အခါမှာချက်ချင်းဘာစကားကိုသူစပြောမယ်ထင်လဲအားလုံးကမင်္ဂလာပါလို့တော့သူစပြောမှာမဟုတ်ဘူးဟဲ့လားနော်အဲ့တော့အစဉ်ပြေရင်လက်ခုပ်တန်လေးကြားချင်ပါတယ်လေသူစပြောမှာမဟုတ်ဘူးတေးရားနဲ့ချက်ချင်းပြန်လာတဲ့လူရောက်တယ်ဒီမှာရှိတဲ့မိတ်ဆွေရောသူဘာစကားစပြောမယ်ထင်လဲအဲ့တော့ကျွန်တော်လည်းဒီရောက်စဉ်းစားတယ်ကျန်းစာထဲမှာတော့အတိအကျမရေးထားဘူးဒါပေမဲ့ကျွန်တော်သူ့ရဲ့ culture ကိုလေ့လာတဲ့အခါမှာနော်သူ့ရဲ့ culture မှာဘာရှိလဲဆိုလို့ရှိရင်သူ့ရဲ့ culture မှာလူတယောက်ကတည်သွားတယ်ဆိုလို့ရှိရင်သူ့ရဲ့လက်ဝတ်လက်စားတွေသူပိုင်ဆိုင်တဲ့အရာတွေကိုသူနဲ့အရင်းနှီးဆုံးမိတ်ဆွေတွေသူနဲ့အရင်းနှီးဆုံး
နော်ညီကိုမောင်နှမခါဇန်နေဟဲ့လားနော်ဝမ်ခွဲတွေကဘာလို့လေးရှိလဲဆိုလို့ရှိရင်သူ့ရဲ့အဝတ်စားတွေကိုဝတ်လေးရှိဥမာအပြည့်နော်သူကဒီကောင်လေးရတည်သွားပြီဆိုရင်နော်သူ့ကိုအတူအဝါကိုလိုက်ချတဲ့အခါမှာသူ့တငယ်ချင်းတွေမြောက်မြောက်ဆိုတာပါလိမ့်မယ်သူ့တငယ်ချင်းတွေကဘာလို့ရလဲဆိုရင်သူ့အင်ဂျီကိုဝတ်ထားတဲ့သူရှိမယ်နော်သူ့ဘောင်းမီကိုဝတ်ထားတဲ့သူရှိရင်ရှိလိမ့်မယ်သူ့အုတ်ထုပ်ကိုစောင်းထားတဲ့သူရှိရင်ရှိလိမ့်မယ်သူ့နာယီကိုပတ်ထားတဲ့သူရှိရင်ရှိလိမ့်မယ်ဒါဥပမာကျွန်တော်ပြောပြတာဆိုတော့ဘာလို့ရလဲဆိုတာသူ့ရဲ့ culture ဖြစ်တယ်အဲ့လိုပဲဒီကောင်လေးကလည်းဘာဖြစ်လဲဆိုလို့ရှိရင်သူတေးပြီဆိုတော့သူ့တငယ်ချင်းတွေသူ့ကိုလိုက်ပို့တဲ့အခါမှာသူ့ရဲ့ belongings သူ့ပိုင်ဆိုင်တဲ့အရာတွေအားလုံးကိုဘာလုပ်ထားလဲသူ့ရဲ့တငယ်ချင်းတွေကယူထားတယ်ဘာကြောင့်လဲဆိုရင် तू တေးသွားလို့ဖြစ်တယ်သူ့မှာပိုင်ဆိုင်သမျှအရာအားလုံးကိုသူ့မိษွေတွေကယူသွားပြီဖြစ်ညီကိုမောင်မတို့ဒီမှာဖခင်တခင်ရဲ့ဖွင့်ပြချက်ရှိတယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့ဘုရားကိုလေစာတန်ကဘာလုပ်ချင်လဲဆိုရင်လေယောဟန်ခန်းကြီး30အခန်းငယ်30ရာဘာလုပ်လဲခိုးဖို့တတ်ဖို့သူကဖျက်ဆီးဖို့လားကျွန်တော်တို့ဘုရားကိုလေတေးစီတာကစာရန်ဖြစ်စာရန်ကျွန်တော်တို့ဘောအပိတတ်ဖို့ကြိုးစားတယ်ပြီးတဲ့အခါမှာကျွန်တော်တို့ပိုင်ဆိုင်ထားတယ်လေဝမ်းမြောက်ခြင်းတွေကျွန်တော်တို့ပိုင်ဆိုင်ထားတဲ့ဖယားရခင်ထည့်ထားပြီးတဲ့ကောင်းကြီးမင်္ဂလာတွေဖယားရခင်ထည့်ထားပြီးတဲ့ကျမ်းမာခြင်းတွေဖယားရခင်ထည့်ထားပြီးတဲ့ကြွယ်ဝခြင်းတွေကို तू ဘာလို့ဖို့ကြိုးစားလဲဆိုလို့ရှိရင်လေ तू ခိုးယူဖို့ကြိုးစားတယ်တင့်ထန်ကနေယူသွားဖို့ကြိုးစားတယ်တင့်ကို तू ကတက်လိုက်ဖို့ရင်ကြိုးစားတယ်ဒါပေမဲ့ညီကောင်မောင်မတို့ကျွန်တော်ပြောပြရစေဖယားရခင်ကတင့်ကိုလာပြီးတိုးထီးတဲ့အခါမှာ hallelujah hallelujah အဲ့ဒီအရာတွေအားလုံးကတင့်တန်ပြန်ရောက်လာမယ်အဲ့တော့ကျွန်တော်ယုံကြည်တယ်ဒီကောင်လေးက तू စပြီး तू ထလာတဲ့အခါမှာ तू ပြောမယ့်အရာတစ်ခွန်းရှိတယ်အဲ့ဒါပါလဲဆိုရင်ထပြီး तू ကြည့်လိုက်တဲ့အခါမှာဟာရှေ့ကလူမြင်ရတယ် तू အင်ဂျင်နဲ့ကောင်အနောက်ကလူမြင်ရတယ်ဟဲ့လားနော် तू ရဲ့ဘောင်းဘီကိုဝစ်ထားရင်ဝစ်ထားမယ်နောက်တစ်ယောက်မြင်ရတယ် तू အုတ်ထုပ်ကိုဝစ်ထားရင် तू ပထမဦးဆုံးစပြောမယ့်အရာပါလို့ငါရဲ့ပိုင်ဆိုင်တဲ့အရာတွေအားလုံးငါ့ကိုပြန်ပေးပါ hallelujah အဲ့တော့ဒီအရာတွေအားလုံးကငါပိုင်တယ်အဲ့ဒီတော့မင်းတို့ငါ့ကိုပြန်ပေးရမယ်လို့သူပြန်ပြောမှာဖြစ်တယ်ကျွန်တော်ဆိုရင်လည်းပြောမှာပဲဟဲ့လားနော်ကိုယ့်ဥစားကိုဝတ်ထားတဲ့သူတွေရှိလို့ရှိရင်ပြန်ပေးမှန်းနဲ့ခုနကတော့ငါတည်ပေမဲ့အခုငါအပြန်အသက်ရှင်ပြီအဲ့ဒီအရာတွေအားလုံးမင်းတို့နဲ့မဆိုင်တော့အဲ့ဒါငါနဲ့ဆိုင်တယ်ငါ့ကိုပြန်ပေးရမယ်ဟာလေလုယာအာမင်အဲ့တော့ဖခင်တခင်ကကျွန်တော်တို့ကိုအဲ့ဒီနီလန်ကဲတို့ပဲဟာလေလုယာအဲ့တော့တင့်ထန်ကနေလေမြိန်သက်ခြင်းတွေပျောက်ဆုံးနေလားကျွေးဝခြင်းတွေပျောက်ဆုံးနေလားချမ်းမာခြင်းတွေပျောက်ဆုံးနေလားဖခင်တခင်ကဘာလုပ်ချင်လဲဆိုလို့ရှိရင်လေအဲ့ဒီအရာတွေအားလုံးတင့်ထန်ကိုပြန်ပေးမယ်ဟာလေလုယာတင်ကလေဖယားတခင်ကတိုးတက်ခြင်းအပြင်ပြန်ပြီးအသက်ဝင်လာလို့ရှိရင်စာတန်ခိုးသွားတဲ့အရာတွေအားလုံးတင့်ထန်ကိုပြန်ရောက်လာလိမ့်မယ်ဟာလေလုယာဟာလေလုယာအာမင်အဲ့တော့ဟာဘဝကခက်ခဲလိုက်တာမျောလင့်ခြင်းမဲ့တယ်ညီကောင်မတို့တင်ကမျောလင့်ခြင်းမမဲ့သေးဘူးဖြစ်တယ်ယေရှုရဲ့တိုးတက်ခြင်းတင်လို့တာဖြစ်တယ်ဟာလေလုယာဟာနော်ဒီအချိန်ကခက်ခဲလိုက်တာငွေရေးချေးအဆင်မပြေဘူးညီကောင်မတို့အလုတ်ကောင်းကောင်းလိုတာဖြစ်ဖယားတခင်ရဲ့တိုးတက်ခြင်းကိုတင်လို့အပ်တာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့တော့ဟာဒီအချိန်ကအယံကိုကြမ်းတမ်းလွန်ပါတယ်နော်အဆင်ပြေတဲ့နိုင်ငံကိုငါတို့ပြောင်းနေမဟုတ်ဘူးတာ၍ကောင်းတဲ့နိုင်ငံလိုတာမဟုတ်တင်ကယေရှုရဲ့တိုးတက်ခြင်းကိုတင်လို့တာဖြစ်တယ်ဟာလေလုယာဟာအနာရောဂါရဲ့နှိပ်စက်ခြင်းကိုငါတို့ခံနေရတယ်မဟုတ်ဘူးအနာရောဂါကိုပြောင်းမဲ့ဆေးကောင်းကောင်းကိုကျွန်တော်တို့လိုတာထက်ယေရှုရဲ့တိုးထီးခြင်းကိုကျွန်တော်တို့လိုတယ်ဟာလေလုယာဘာကြောင့်လဲဆိုရင်ယေရှုလာတိုးထီးတဲ့အခါမှာတင်ဆုံးရှုံးသွားတဲ့အရာတွေအားလုံးပြန်ရမယ်တင်းရဲ့မျှော်လင့်ခြင်းတွေပြန်လည်ပြီးတော့မှအသက်ဝင်လာမှာဖြစ်တယ်ဟာလေလုယာအဲ့ဒါကဖခင်တခင်ရဲ့မိယာမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မလို့ယေရှုကလာထီးတဲ့အခါမှာလေနတ်ဆိုးတင်ထန်ကနေခိုးထားတဲ့အရာတွေအားလုံးကိုတင်ကပြန်ပြောရမယ်ဟေးစာရမင်းငါးစီကခိုးထားတဲ့အရာတွေအားလုံးမင်းငါ့ကိုအခုပြန်ပေးရမယ်ဟာလေလုယာဟာလေလုယာဟာလေလုယာငါရဲ့ဝမ်းမြောက်ခြင်းကိုမင်းငါ့ကိုပြန်ပေးရမယ်ဟာလေလုယာငါရဲ့ကောင်းစားခြင်းမင်းငါ့ကိုပြန်ပေးရအောင်အောင်မြင်ခြင်းတွေကိုမင်းငါ့ကိုပြန်ပေးရမယ်ဟာလေလုယာငါအိမ်မက်နဲ့မျောလင့်ချက်တွေအားလုံးမင်းပြန်ပေးရမယ်ဟာလေလုယာမှန်တယ်အရင်ကတော့ငါတည်ရင်တည်တော့ရမယ်အခုငါမတည်တော့ဘူးဟာလေလုယာဘာကြောင့်လဲယေရှုငါ့ကိုတိုးထီးတဲ့အတွက်ကြောင့်မလို့ငါအသက်ရှင်တဲ့သူဖြစ်လာပြီဟာလေလုယာဟာလေလုယာအာမင်အဲ့တော့သင်ဟာပြန်လည်ပြီးကြွေးကြော်ဝင်ခံရမယ့်အချိန်ရောက်ပြီဖြစ်တယ်ဟာလေလုယာဝမ်းနေခြင်းပူဆွေးခြင်းနဲ့မှသင်ဟာဝမ်းနေပြီတင်ဟာငိုနေရမယ့်အချိန်မဟုတ်တော့ဘူးဖြစ်တယ်ဟာလေလုယာဟာလေလုယာညီကောင်မောင်မတို့တင်ဟာယေရှုရဲ့တိုးထီးခြင်းကိုခံစားရတယ်ဟာလေလုယာယေရှုကတင့်ပေါ်မှာလာပြီးအလုလို့လို့ရှင်လေစာရန်ကတင်နဲ့လောက်ရမယ့်အလုမရှိတော့ဘူးဖြစ်တယ်ဟာလေလုယာ enemy has no business with you ဟာလေလုယာဟာလေလုယာအဲ့တော့ကျွန်တော်စဉ်းစားတယ်နော်အဲ့တော့သူတို့ကဘာဖြစ်လဲဆိုလို့ရှင်တည်သွားတဲ့လူကိုတင်ကြိုင်ကုန်းကိုခေါ်သွားပြီးတဲ့အခါမှာဘာလုပ်မလဲမြေမြုပ်မြေမြုပ်တဲ့အခါမှာညီကောင်မောင်မတို့ဘာရှိလဲဆိုလို့ရှိရင်မြေမြုပ်တဲ့သူတွေကနော်သူတို့ရဲ့ business ဖြစ်တယ်ဒီဟာဟဟလားနော်ကျွန်တော်တို့မလေးရှားနိုင်ငံမှာတော့ဟဟလားနော်လူတယောက်တည်လို့မြေသွားမြို့ရင်ဘာလုပ်ရလဲဆိုလို့ရှိရင်ပတ်စံပေးရတယ်ဟလားနော် free မြုပ်လို့မရဘူးဟဟလားနော်အဲ့လိုပဲအဲ့ဒီခေတ်ကာလမှာလည်းမြေသွားမြုပ်တယ်ဒီလူကိုအဲ့တော့စာရန်ကဘာလုပ်လဲဆိုလို့ရှိရင်သူ့ရဲ့ business ကခိုင်းတယ်လူတည်တယ်မြေမြုပ်ရတယ်ဆိုရင် तू business ရဟာလေလုယာဒါပေမဲ့လေယေရှုကလမ်းမှာစာရန်ရဲ့ business တွေအားလုံးဖျက်သိမ်းလိုက်တယ်ဟာလေလုယာသူအားမတည်တော့အခုအသက်ရှင်ပြီဟာလေလုယာစာရန်မှာ business ရှိတော့ဖြစ်တယ်ဟာလေလုယာတင့်တဲ့ကနေ तू အချိုးမြတ်ထုတ်မဲ့ရတယ်အားလုံးတစ်စုံတစ်ခုမှမရှိတော့ဖြစ်တယ်ဟာလေလုယာဘာကြောင့်လဲဆိုရင်ယေရှုကပြန်လည်ပြီးအသက်ဝင်စေလို့ဖြစ်တယ်ဟာလေလုယာထိုနည်းလကောင်းမဲ့ညီကောင်မောင်မတို့တင့်ဘဝနဲ့ပတ်သက်ပြီးလေစာရန်ကတင့်ထန်ကနေအချိုးမြတ်ထုတ်ဖို့ तू ကစူးစမ်းနေတယ်
ဒါပေမဲ့ယေရှုရဲ့တိုးတင်ခြင်းကသူ့ရဲ့အကျိုးများဒီအလုံးဖြည့်ဆည်းပြစ်မှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။လုံးဝစာရန်ကို jobless ဖြစ်သွားစေမယ်။ဟာလေလုယာ။အလုံးမရှိတဲ့သူတယောက်ဖြစ်သွားစေ။ဘာကြောင့်လဲဆိုရင်ယေရှုတင့်တက်တာမှာအလုံးလုံးလို့ဖြစ်တယ်။ဟာလေလုယာ။ယေရှုကတင့်တက်တာမှာပြန်လည်ပြီးတိုးတင်ခြင်းရောက်လာလို့ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မလို့ညီကောင်မတို့ကျွန်တော်တို့လောကကအကောင်းဆုံးသောအရာတွေကိုရှာတာ။ဘုရားသခင်တိုးတင်ခြင်းကိုကျွန်တော်တို့စာငတ်ရအောင်။ဟာလေလုယာ။လူငယ်တွေကျွန်တော်တို့လောကမှာအောင်မြင်ခြင်းကိုကျွန်တော်တို့ရှာတာ။ယေရှုရဲ့တိုးတင်ခြင်းကိုစာငတ်ရအောင်။ဘာကြောင့်လဲဆိုလို့ရှိရင်ယေရှုရဲ့တိုးတင်ခြင်းထဲမှာကျွန်တော်တို့ဘဝအတွက်အောင်မြင်ခြင်းလည်းပါလာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာအဲ့တော့ဒီနေရာမှာကျွန်တော်တခုရှင်းပြအကောင့်ဆိုတဲ့အရာ coffin is just a box အကောင့်ဆိုတာဘာလဲဆိုရင်သူက၄တောင်ဘောင်၄ခုထဲမှာတင့်ကိုထည့်ထားတဲ့ဘူးတစ်ခုပဲဖြစ်တယ်တစ်တာတစ်ခုပဲဖြစ်တယ်နေရာလေးတစ်ခုပဲဖြစ်တယ်တင်ကအဲ့ထဲမှာရောက်တဲ့အခါမှာအဲ့ဒီဘောင်၄ခုတဲ့တင်ပို့ပြီးတင်မြင်လို့ရလားဆိုရင်မြင်လို့မရဘူးဖြစ်တယ်အဲ့ဒီဘောင၄ခုကလွဲပြီးတင်ဘောင်မြင်လို့ရလားမြင်လို့မရအောင်အဲ့ဒီတင့်ကိုထည့်ထားတဲ့ဘောင၄ခုရဲ့အပြင်မှာလည်းတင်လှုပ်ရှားလို့မရဘူးဖြစ်တယ်တင်ကိုအဲ့ဒီ coffin ကဘာလုပ်ထားလဲဆိုရင် limit လုပ်ထားတယ်။တခါလေကျွန်တော်တို့ယုံကြည်သူတွေအနေနဲ့ဆင်ခြင်စရာရှိတယ်။အဲ့ဒါကဘာလဲဆိုရင်ဒီကျွန်တော်တို့အသက်ရှင်နေပေမဲ့လေရှင်လျက်နဲ့တည်နေတဲ့သူတွေအများကြီးရှိ။ဘလို့လူတွေလဲဆိုရင်မိမိကိုယ်ကို limit လုပ်ထားတယ်။ဖယားခင်ကိုဘောင်ခတ်ပြီးမြင်နေတဲ့သူအချို့တွေရှိ။ဟာဒီနီလန်းနဲ့တော့ဖယားခင်ကအလုံးလုံးမှမဟုတ်ပါဘူး။ဟိုနီလန်းနဲ့တော့ဖယားခင်အလုံးလုံးမှမဟုတ်ပါဘူး။ဟုတ်လားနော်။ဖယားခင်ကတော့ဒီပုံစံနဲ့အလုံးလုံးမှညီကောင်မတို့တင်ကလေးဖယားခင်ကိုဘောင်ခတ်ထားတယ်ဆိုလို့ရှိရင်တင်ဟာရှင်လျက်နဲ့အကောင့်ထဲမှာရှိနေတဲ့သူနဲ့အတူတူပဲဖြစ်တယ်။ဘာကြောင့်လဲဒီဘောင်ထဲကနေတင်ကျော်ပြီးမမြင်နိုင်ဘူးဖြစ်တယ်ညီကောင်မမတို့ကျွန်တော်တို့သိထားရမယ်ဖယားတခင်ကအမြဲတမ်း out of the box အလုပ်လုပ်တဲ့ဖယားတခင်ဖြစ်တယ် hallelujah သူ့ရဲ့နီးလန်းကဘယ်တော့မှမတူဘူးဖြစ်တယ် hallelujah ဒါကြောင့်မို့ကျွန်တော်တို့သိထားရမယ်ဖယားတခင်ကိုကျွန်တော်တို့ဘယ်တော့မှကန့်သတ်ချက်မထားပါနဲ့ hallelujah ဖယားတခင်ကိုကျွန်တော်တို့ box တစ်ခုထဲမှာကျွန်တော်တို့ထည့်ထားဖို့ရန်မစင်စားပါနဲ့ hallelujah hallelujah အဲ့တော့တင်ကအသက်ရှင်လာပြီဆိုလို့ရှိရင် hallelujah စာတန်ကိုတင်ပြောလို့ရငါရဲ့အတွေးခေါ်ထဲမှာလာပြီ limit မလုပ်နဲ့တော့ you can't limit me anymore hallelujah ဘာကြောင့်လဲဆိုလို့ရှိရင်ဖယားတခင်ကငါ့ကို set free လုပ်လိုက်ပြီငါ့ကိုဖယားတခင်လွတ်မြောက်ခြင်းပေးလိုက်ပြီ hallelujah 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 amen ဒါကြောင့်မို့ညီကောင်မမတို့ကျွန်တော်တို့အသက်တာ box ထဲမှာနေနေနဲ့ဖယားတခင်ကိုတင် limit လုပ်ထားဆိုအဲ့ဒီ limit ထဲကနေတင်ထွက်လာရအောင် hallelujah အဲ့တော့ကျွန်တော်တခုရှင်းပြချင်တယ်ဓမ္မဟောင်းကာလမှာဖယားတခင်ကဘာနီလန်းနဲ့အလုပ်လုပ်လဲဆိုရင်ဖယားတခင်ကိုယ်တိုင်ပဲလင်းဗရင်ရှင်တစ်တာလို့ခေါ်တယ်တစ်တာလေးတခုနဲ့ဖယားတခင်ကအလုပ်လုပ်တယ်ဓမ္မဟောင်းကာလမှာအဲ့တော့အဲ့ဒီတစ်တာကိုစစ်တိုက်တဲ့အခါမှာတည်သွားတယ်နော်တည်သွားပြီးတဲ့အခါမှာဆိုပါစို့အဲ့ဒီဗရင်ရှင်တစ်တာရှိရဲ့မြို့ကဘာဖြစ်လဲဆိုလို့ရှိရင်စစ်သွားတိုက်တဲ့အခါမှာစစ်နိုင်တယ်ဒါပေမဲ့အဲ့ဒီဗရင်ရှင်တစ်တာကိုမတည်သွားတဲ့သူတွေကဘာဖြစ်လဲစစ်ရှုံးတယ်ဒါဆိုရင်လေတပြိုင်တည်းမှာစစ်တပွဲပဲတိုက်လို့ရနှစ်ပွဲတိုက်ရင်တေးကြတယ်တပွဲကရှုံးကိုရှုံးမှာဘာကြောင့်လဲဆိုရင်ဗရင်ရှင်တစ်တာမပါသွားတဲ့အတွက်ကြောင့်မို့လို့ဖယားတခင်ကိုတိုင်ပင်လေအရင်တော့အဲ့ဒီဘောင်လေးထဲမှာအလုပ်လုပ်ခဲ့တယ်ဖယားတခင်ကိုတိုင်ပင်လေအရင်တော့ limit နဲ့အလုပ်လုပ်ခဲ့တယ်ဒါပေမဲ့ညီကောင်မတို့ယေရှုရဲ့ကာလထိယေရှုဘာဖြစ်လဲဂါလိလဲမြို့မှာအလုပ်လုပ်တဲ့အခါမှာတခြားမြို့မှာနမိတ်လက္ခဏာယေရှုကိုတိုင်လုပ်လို့မရဘူးဖြစ်တယ်ဒါပေမဲ့ဖယားတခင်ကယနေ့ခေတ်ကာလမှာတော့လေ box ထဲမှာလုံးဝမလုံးတော့ဘူးဖြစ်တယ် hallelujah he is now out of the box hallelujah ဘာကြောင့်လဲဆိုရင် tension သောဝိညာဉ်တော်အားဖြင့်ဖြစ်တယ် tension သောဝိညာဉ်တော်ကနေရာတိုင်းမှာရှိတယ် he is everywhere hallelujah Kuala Lumpur မြို့မှာရှိတယ်ရန်ကုန်မြို့မှာရှိတယ်တောင်ကြီးမြို့မှာရှိတယ် America နိုင်ငံမှာရှိတယ် hallelujah အဲ့တော့တပြိုင်တည်းမှာနေရာတိုင်းမှာဘုရားသခင်အလုံးလုံးနိုင်တယ် hallelujah ဘုရားသခင်ကအခုချိန်မှာသင်ဘုရားသခင်ကို limit လုံးလို့မရတော့ဘူး hallelujah hallelujah အဲ့တော့အရင်တုန်းကဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့เนาะပရိညတ်တာပါမှာပဲစစ်နိုင်တယ်အခုကတော့တန်ရှင်သောဝိညာဉ်တော်ပါတယ်တင်ပေါ်ကတော့အောင်မြင်ခြင်းဖြစ်တယ် hallelujah တင်ရှိတဲ့နေရာမှာတန်ရှင်သောဝိညာဉ်တော်ကတိုးထိနိုင်တဲ့ဘုရားခင်ဖြစ်တယ် hallelujah တင် life ယခုကြည့်နေတဲ့နေရာမှာပဲလေတန်ရှင်သောဝိညာဉ်တော်ဘုရားတင်ကိုတိုးထိနိုင်တယ် hallelujah တင်မှာစားဆုံးသွားတဲ့အရာတွေတင်ရဲ့တည်ဆုံးသွားတဲ့အရာတွေအားလုံးပြန်လည်ပြီးအသက်ဝင်လာမယ် hallelujah hallelujah ဒါဘုရားခင်ရဲ့ဂရုတော်ဖြစ်တယ် hallelujah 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 ဘုရားခင်ဒီနေရာတိုင်းမှာရှိတော်ပြီဖြစ်တယ် hallelujah ဝိညာဉ်တော်ဘုရားကနေရာတိုင်းမှာအလုံးလုံးနေပြီဖြစ်တယ် hallelujah အာမင်အာမင်ဝိညာဉ်တော်နဲ့တင်တိုးထီးလို့ရှိရင်တည်တည်နေတဲ့အရာတွေအားလုံးအသက်ဝင်လာလိမ့်မယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ကဖယားခင်ကျွန်တော်တို့အားလုံးကိုပေးထားတဲ့ဂရုတော်ဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဖယားခင်ကိုယ်တိုင်ပင်လေကျွန်တော်တို့ဘဝအတွက်လေဂရုပေးထားတယ်အာမင်ဒါကြောင့်မလို့ညီကောင်မတို့ကျွန်တော်တို့ဝိညာဉ်တော်ရဲ့တိုးထီးခြင်းကိုကျွန်တော်တို့ဆောင်ရအောင်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ဖယားကလေကျွန်တော်တို့မမြင်နိုင်တဲ့အရာကျွန်တော်တို့တခါမှမစင်စားသေးတဲ့နီးလန်းတဲ့အလုပ်လုပ်တဲ့ဖယားခင်ဖြစ်တယ်ဟာလေလုယာတချို့သောသူတွေတန်ရှင်သောဝိညာဉ်တော်ဂျိုးငတ်ကဲတော့ဆင်းလာမယ်ထင်လားမဟုတ်ဘူးတန်ရှင်သောဝိညာဉ်တော်ဂျိုးငတ်ကဲတော့လည်းဆင်းလာသူလေပင်မုန်တိုင်းကဲတော့လည်းဆင်းလာတယ်ဟာလေလုယာဟာလေလုယာဟာလေလုယာတခါလေကျွန်တော်တို့ကဖယားခင်ကအရင်နူးညံ့နေဆိုတော့လေပင်မုန်တိုင်းနဲ့လာတယ်ဖယားခင်စီကလာတာမဟုတ်ဘူးလို့သင်ပြောလို့မရအောင်ဟာလေလုယာဂျိုးငတ်နဲ့လာတော့ကလည်းတန်ရှင်သောဝိညာဉ်တော်ပဲဟာလေလုယာလေပင်မုန်တိုင်းနဲ့လာရင်လည်းအဲ့ဒါတန်ရှင်သောဝိညာဉ်တော်ပဲဖြစ်တယ်ဟာလေလုယာဒါကြောင့်မို့ဖယားခင်ရဲ့အလုပ်လုပ်တဲ့ပုံစံမျိုးကိုကျွန်တော်တို့
မကန့်တတ်ပါနဲ့ဟာလေလုယာဖခင်တခင်အတင်းဘဝကိုတိုးထိပို့ရန်အတွက်တဘာဝလုံးနီလန်နဲ့လာရောက်ပြီးတိုးထိတိုင်းတာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မို့ညီကောင်မတို့ပြောပြချင်တယ်တင်းရဲ့မျောလင်းခြင်းတွေမကုံဆုံးသေးဘူးဟာလေလုယာတင်းရဲ့မျောလင်းခြင်းတွေမပြီးဆုံးသေးဘူးဟာလေလုယာဝိညာဉ်တော်ဖခင်တင်းကိုပြန်လှည့်ပြီးတိုးထိနိုင်သေးတာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မို့ကျွန်တော်တို့ဖခင်တခင်ကိုအမြင်သားတဲ့အမြင်ပုံစံတွေကျွန်တော်တို့ပြောင်းလဲလိုက်ရအောင်ဟာလေလုယာဖခင်တခင်ကိုကျွန်တော်တို့ box ထဲမှာမထည့်ထားပါနဲ့ out of the box ကျွန်တော်တို့စဉ်းစားရအောင်ဟာလေလုယာဟာလေလုယာအဲ့တော့ तू ကနေရာတိုင်းမှာအလုံးလုံးနိုင်တဲ့ဖခင်တခင်ဖြစ်တယ်ဒါကြောင့်မို့ညီကောင်မတို့ကျွန်တော်တို့ကဖခင်တခင်ဘာသာရေးအရာတစ်ခုအနေနဲ့ပဲမစဉ်းစားပါနဲ့ဟာလေလုယာဖခင်တခင်က religious မဟုတ်ဟာလေလုယာ तू ကgod ဖြစ်တယ်ဟာလေလုယာတင့်ကို तू တို့ထိမယ်ဟာလေလုယာတင်ဆုံးရှုံးသွားတဲ့အရာတွေအားလုံးကိုတင့်တန်ကိုပြန်ပေးမှာဖြစ်တယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်တို့ဘာလို့ရမလဲဆိုလို့ရှိရင်ဖခင်တခင်ကိုကျွန်တော်တို့ဆောင်ရမ်းရမယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ရဲ့တိုးထခြင်းကိုကျွန်တော်တို့ဆောင်ရမ်းရမယ်ဟာလေလုယာဝိညာဉ်တော်ရောက်လာတဲ့အခါမှာတည်တဲ့အရာတွေအားလုံးပြန်လည်ပြီးအသက်ဝင်လာတယ်ဟာလေလုယာအဲ့တော့ဝိညာဉ်တော်ရောက်လာတဲ့အခါမှာကျွန်တော်တို့ဘဝမှာကုံဆုံးသွားပြီဆိုတဲ့အရာတွေပြန်လည်ပြီးအရာရာအားလုံးအစ်စ်ပြန်လည်ဖြစ်လာလိမ့်မယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ကတင်ဘဝမှာဝန်းနေခြင်းတွေရှိနေတယ်မှန်တယ်ငါ့ရဲ့မျောလင်းခြင်းကဒီသားထဲမှာပဲရှိတော့တာဒါမှမဟုတ်ငါမှရှိတဲ့ဒီသားလေးပဲရှိတော့တဲ့ဒါကတည်သွားပြီမျောလင်းချက်တွေကုံဆုံးသွားပြီလို့တင်ထင်နေလိမ့်မယ်ညီကောင်မတို့ဒါမှဖရားခင်ကတင့်ကိုတဘာဝလိုနီးလန်းတဲ့အလုံးလုံးနိုင်သေးတယ်ဟာလေလုယာဟာလေလုယာအဲ့ဒါကဖရားခင်ရဲ့ယူရချက်ဖြစ်တယ်အာမင်ဒါကြောင့်မလို့ကျွန်တော်တို့ဖရားခင်ကိုမကန့်သက်ပါဆိုတဲ့ဟာလေလုယာလူငယ်တွေကျွန်တော်တို့အားလုံးပဲဖရားခင်ကအတိတ်ကအလုံးလုံးခဲ့တဲ့နီးလန်းတဲ့အလုံးလုံးမှာဖရားခင်ကတဘာဝလိုနီးလန်းတဲ့အလုံးလုံးပဲဖရားခင်ဖြစ်တယ်ဖရားခင်ကိုကျွန်တော်တို့ဘလို့ပုံဖော်ထားလဲအဲ့ဒီပုံဖော်ထားတဲ့ပုံစံတွေထဲကြော်လုံးပြီးဖရားခင်ကအလုံးလုံးနိုင်တဲ့ဖရားခင်ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မလို့ကျွန်တော်တို့ဖခင်တိုးထခြင်းကိုပဲဆောင်ရဲရအောင်ဖခင်ရဲ့ငါ့ကိုဘလို့တိုးထနိုင်မှာလဲဆိုတဲ့ question တွေမထုတ်ပါနဲ့ဖခင်တင့်ကိုရှိတဲ့နေရာမှာတိုးထနိုင်တဲ့ဖခင်ဖြစ်တယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ဖခင်နေရာတိုင်းမှာရှိတယ်ဟာလေလုယာအာမင်ဒါကြောင့်မလို့ကျွန်တော်တို့အားလုံးပဲဖခင်တိုးထခြင်းကိုဆောင်ရဲရအောင်ကျွန်တော်တို့ဆုံးရှုံးသွားတဲ့အရာတွေကိုငါစူးစမ်းပြီးပြန်ရှာမယ်ဆိုတာထက်ကျွန်တော်တို့ဖခင်ကိုငါတို့စူးစမ်းပြီးရှာမယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ကျွန်တော်တို့ဖခင်ထံကိုပြန်လာရအောင်ဘာကြောင့်လဲဆိုရင်ဖခင်တိုးထခြင်းရောက်လာတဲ့မှာတင်ဆုံးရှုံးသွားတဲ့အရာတွေအားလုံးတင့်ထံကိုပြန်ရောက်လာမှာဖြစ်တယ်Hallelujah. Hallelujah. မှန်တယ်တင့်ရဲ့ဝမ်းမြောက်ခြင်းကိုစာတယ်ခိုးရင်ခိုးသွားလိမ့်မယ်။မှန်တယ်တင့်ရဲ့အောင်မြင်ခြင်းကိုစာတယ်ခိုးယူခိုးယူသွား။မှန်တယ်တင့်ရဲ့ဟာအချိန်ကုန်သွားပြီစာတယ်ငါ့ရဲ့အချိန်တွေကိုခိုးယူသွားပြီလို့တင်ထင်ရင်ထင်မိမယ်။ဖခင်တခင်တိုးထခြင်းရောက်လာလို့ရှင်အရာရာအောင် refresh ဖြစ်လာလိမ့်မယ်။ Hallelujah. Hallelujah. ဖခင်တခင်တင့်ထံမှာအစ်တတော်အမှုရာတွေပြုတော်မှာဖြစ်တယ်။ Hallelujah. ဒါကြောင့်မလို့ကျွန်တော်တို့အားလုံးပဲဖခင်တခင်ကိုမျှော်လင့်ရအောင်။ဖခင်တခင်ကိုစာခဲ့ရအောင်။ဖခင်တခင်ထံကိုကျွန်တော်တို့ပြန်လည်တိုးဝင်ရအောင်။ကျွန်တော်တို့လောကကအရာတွေကိုစူးစမ်းပြီးလောက်တာတဲ့ဖရားခင်ထံကိုကျွန်တော်တို့ပြန်လည်ပြီးစူးစမ်းပြီးလှည့်ရအောင်အာမင်အားလုံးပဲကျွန်တော်တို့အခုချိန်မှာခရလောက်ကျွန်တော်တို့နှုတ်ကပတ်တော်ကိုကျွန်တော်တို့ဆက်ကဲရအောင်ဟာလေလုယာရှာခါယာမာမာမာညီကူမောင်မတို့တင်တည်သွားပြီလို့ထင်တဲ့အရာတွေအားလုံးပြန်လည်ပြီးအသက်ဝင်လာမှာဖြစ်တယ်ဟာလေလုယာရှာခါယာဘာဘာမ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 ာရှာရာရာယာဆုံးဖြတ်ချက်ချရအောင်ဖရားခင်ကိုငါစူးစမ်းပြီးရှာမယ်တန်ရှင်သောဝိညာဉ်တော်ရဲ့တိုးထခြင်းကိုဆံငတ်ပါတယ်လို့ကျွန်တော်တို့ပြောရအောင်ဟာလေလုယာရှိခါယာဘာဘာမာမာမာရှာရာရာယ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 ာမာမာမာရှိခါယာဘာဘာမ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 ာရှာခါယာဘာဘာမာမာဟာလေလုယာဟာလေလုယာဖရားခင်ကိုတော့ကျွန်တော်ဆုတောင်းပါတယ်တန်ရှင်သောဝိညာဉ်တော်ဖရားကိုယ်တော်ယခုကြည်နေကြတဲ့ကိုတော်ဂျန်စီဆာဗစ်မှာပါဝင်နေကြတဲ့သူတယောက်မဆိုင်အွန်လိုင်းမှာကြည်နေကြတဲ့သူတယောက်မဆိုင်ကိုတော်တို့ရှိတဲ့နေရာမှာကိုတော်တို့ထိပါဘုရားခင်ဟာလေလုယာကိုတော်ရဲ့တို့ထိခြင်းကကျွန်တော်တို့တည်နေတဲ့အရာတွေအားလုံးကိုအသက်ဝင်လာစေပါတယ်ဘုရားခင်ကိုတော်ရဲ့တို့ထိခြင်းကကျွန်တော်တို့ရဲ့ဝမ်းနေခြင်းတွေအားလုံးကိုဝမ်းမြောက်ခြင်းအဖြစ်ပြောင်းလဲပေးနိုင်ပါတယ်ဘုရားခင်ဟာလေလုယာကိုတော်ရဲ့တို့ထိခြင်းကကျွန်တော်တို့ဆုံးရှုံးသွားတဲ့အရာတွေအားလုံးကိုပြန်လဲပြီးတော့မအောင်မြင်ခြင်းအဖြစ်ပြောင်းလဲပေးပါတယ်ဘုရားခင်ဒါကြောင့်မလို့ကိုတော်ရှိတဲ့နေရာမှာကိုတော်တို့ထိပါဘုရားခင်ကိုရောကျွန်တော်တို့လူငယ်တွေဒီကိုရောကိုရောကို limit လောက်တဲ့သူတွေမဟုတ်ဘဲနဲ့ကိုရောကိုရောကို out of the box စဉ်းစားတတ်တော်သူတွေကိုရောရဲ့အလုပ်လုပ်ခြင်းတွေကိုလက်ခံနိုင်တော်သူတွေကိုရောဖြစ်ပါမိအကြောင်းကောင်းချီးပေးပါတယ်ဘုရားရှင်သူတို့ရဲ့အတွေးခေါ်တွေကိုရောပြုပြင်ပေးပါဘုရားရှင်။ Oh တန်ရှင်သောဝိညာဉ်ဘုရားကိုရောရှိတဲ့နေရာတိုင်းမှာကိုရောသူတို့ရဲ့အသက်တာတွေမှာအလုပ်လုပ်နိုင်ကြောင်းကိုကိုရောတတ်သိထင်ရှားစွာကိုရောပြရတော်မူပါဘုရားရှင်။ Hallelujah ဒီနေ့ကိုရောပြောတဲ့နှုတ်ကပတ်တော်တွေကျေးဇူးတင်တယ်ကျွန်တော်တို့ရဲ့အသက်တာတွေမှာကိုရောရဲ့တိုးထခြင်းကိုပဲကျွန်တော်တို့မျှော်လင့်ပါတယ်ဘုရားရှင်။လောကကအကောင်းဆုံးသောအရာတွေကိုရှာတာထက်ကိုရောလောကရဲ့အောင်မြင်ခြင်းတွေကိုရှာတာထက်ကိုရောတို့ထခြင်းကိုပဲကျွန်တော်တို့ရှာဖို့ရန်ဆုံးဖြတ်တချပါတယ်ဘုရားခင်ဟာလေလုယာကိုရောဒါကြောင့်မလို့ကိုရောဒီနေ့မှာကိုရောကြည်နေကြတဲ့သူတယောက်မှကျန်ကိုရောသူတို့တို့ထိပါဘုရားခင်အဲ့နေတဲ့အချိန်မှာကိုရောယူပါယုံနေပေးပါဘုရားခင်နေ့တိုင်းမှာကိုရောစကားပြောပါသူတို့ကြောင်းတက်နေတဲ့အချိန်မှာကိုရောစကားပြောပါကြောင်းနေတဲ့မှာနိုးထမှုတွေကိုရောဖြစ်ဖို့မားစားပါကိုရောလမ်းနေပေါ်မှာနိုးထမှုဖြစ်ဖို့ကိုရောမားစားပါကိုရောရဲ့နိုးထမှုကိုတည်ဆောင်တဲ့လူငယ်တွေဖြစ်ပါမိကြောင်းကောင်းချီးပေးပါတယ်ဘုရားခင်ကိုရောဒီညမှာကိုရောပြောစီတဲ့နှုတ်ကပတ်တော်တဲ့ယေရှုတင်ပါတယ်အချိန်တိုင်းအတ္တအသီးသီးအလုံးကိုကိုရောလက်ဝဲပြန်လဲဆက်ကအနန္တနဲ့ယေရှုဘုရားနာမနဲ့ကျွန်တော်တို့ဆုတောင်းဆက်ကအနန္တမကြီးအာမင်Hallelujah. အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။အရောက်ချင်းစီတိုင်းပေါ်မှာဖခင်တခင်အထူးကောင်းချီးပေးပါစေ။